हेलो हेलो, क्यों भाभी दीवाल है? अरे मिया ना तनाव ना मिया हो पाले ना है नीले अरे कौन है कैसा? मैंने पूरे नो नो लाएंगे हाँ ना पची पार्टी के लाभ ही जावा नो वोटे माले ओ क्या पूरा นั่นสามีได้ไอ้โนจะมาวิซาราลีเอาป่าวิลาแกเนาะมาเลยเว้ยที่นั่งเงี้ยเตี้ยของเธอโคตรเงี้ยจริงเลยกูเพื่อป้าป้าอะไรไปเล่าเฉลยเลยที่อาแต่งเงี้ยจริงเนี่ยแล้วมาส่งหน้าจ้าไปสิเหรอถ้าจะบอกออซิมาเนี่ยประกันนี่ได้เสียหรอยังเป็นแบบเนี่ยพิษเนี่ยพิษเนี่ยเฮ้ประกันซื้อเสียละต้องพอจัดจ้าโอ้อีบ่าอีบ่าอีบ่าอ๋อเปิดเดรสเก่าๆเลยแต่สายเราเล่นใจอยากวิ่งดูยาบาลเลยคาราวเราผสมสียาวเลยวิ่งแคบีเนาะแล้วส่วนสิอ่ะเฮ้ยนี่หาไม่รู้อีเลยตุ้มยาเรียกว่าจูโกลเด้นโนแบล็กโนอะไรมีโบสันสันเลยนี่จะมาผสมสียาวเนี่ยตุ้มยาเนี่ยมันจูเจนเลยอีบ่าอีบ่าแม่มาฉันเอาเปลี่ยนตัวละเอาไหมเนาะเขาชอบเปลี่ยนอะไรเนาะแม่มาใส่กุ้งนี่มาฮะตัวงามมากเลยอ๋อไม่จะเปลี่ยนเลยแต่ไงจริงอ๋อมองเลยตัวให้จอดน้ำจานนี่พี่น้ำจานนี่พี่ตัวไม่เปลี่ยนตัวให้จอดมองเลยอ๋อเชนอ๋อยาบาดีเลยมองเชนอะไรแกลาละขนาดไหนอ่ะยังงั้นมองไปเฉยอ๋อเย็นล่ะเฮ้ยเย็นบ่อะตัวเองมาจิมาดูหนูเลยอ๋ออีอ่ะมองเสียมาจ้าไม่รู้หรอกมองเนี่ยตาเราเฉยเลยเฉยจ้ะมองเนี่ยตาต่างไงเป็นแม่ยิ่งจะไม่ปองเลยเนาะนี่น่าเรียนจ้าจิจิเนี่ยแหละชักชูป่ะมองรู้เปล่าน้องเลยนี่เปลี่ยนตัวไหนเลยมามาไปยักชูไปซ้อนเราไปแกจะมาเฮ้ยเอ็งลาเลยเนี่ยสามีกับจิไม่ยายหายขับปุ๊บเนาะกูให้แกมันมาโอ้อาม่าแม่แม่อ่ะแม่แห่นี่แหละออซิยานี่โคตรประกอบเปลี่ยนละเว้ยโอซิมาประกันซื้อหามังลีเอตัวอ่ะคงละไม่เปล่าเฮ้จ้องแต่ด่าว่าโซเลยป่ะ sorry sorry น้องหลี่นี่น้องเจ้าหลี่ซ้อเหรอเนาะเลยมาเลยตะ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 ขยันซ้อละขนาดขนาดไปเลยปีน่ะโอ้งาลีซ่าถ่ายเนี่ยตริช้าไม่เนี่ยโอ้ตุ๊ซิยานี่ตะตองวยเนี่ยเลยอ่ะเอ้อปาชูน่ะล่ะไม่ติดปาชูน่ะล่ะเอ้าหรอกเดี๋ยวอย่าเดี๋ยวคุณน่ะเปลี่ยนตัวแบบนี้อีมุสุดาอ่ะหุล่ะอันน่ะเลยจ๋าเลยจ๋าโอ้บาเบลเล่เองมาเลยอันน่ะอ๋อตะตองโหซีจีอ่ะแบรนด์เนี่ยมีอันน่ะขัดกันเลยเนาะยินบัวขอพุ้ยน่ะติดแก่ล่ะเฮ้แบรนด์ต้องให้จ๋าดูสิรอดิลูกอันน่ะมีอ่ะชิละเนี่ยติดแห่ดิแบรนด์น่ะหอวูมายแบรนด์อินสไปร์ปาชูอินสไปร์ปาชูโอ้ my god สุดใจมั้ยเหรอโอเคไม่ตัวนี้ brand ประเภทนี้อันนั้นโห 95% ออกอยู่ดูล่ะโอเคโอเคอะมาเหรอเลย authentic ต้องจะตัวอ่ะแล้วเพชรคว้าไม่ได้ไม่ติดล่ะ authentic นี่ป้องจ้ะครับเฮ้ AUTAC อย่าง TIC authentic โอเคมา budget สิก่อนเนี่ยฟังดิตัวไลค์จ๊อกนับจ้ะนี่ตัวเห็นนี่ป่ะโอเคจะมางานไม่นี่หรอกมังลีทีนี้มังลีสตาร์ซะโลชิบ้านเนี่ยเหรอตัวน้องสตาร์ซะโลยทีนี้อ่ะดานี่มาเมสซี่ดูอ่ะนี่อแอมบาสเดอร์เนี่ยขั้นทาละเอาเลยอ่ะโนมโลอ๋อไม่ใช่อะมาเลยโลชิไล่จ๋ามังลีว่าจะไปโลยาไหลเฮ้โลชิกูอ่ะกูเวลิเมสซี่วีสุดาดิยังกูมาไซเวอร์อันยาชิล่ะ Facebook Page ก็นี่แหละหมาเลยงั้นมาเวไข่อย่างงั้นมา delivery เลยครับซินซ่าตัวรอตัวไลค์จ๊อกตอนนั้นมาน้องเนี่ยแต่ละตอนมาเลยโอ้สู้เลยอ่ะอ๋อสู้เลยสู้อาม่าแทงจุงเนี่ยอาม่าไล่ปุ๋มเลยฮะแล้วจะแบบนี้อ่ะไปต่อมาไม่รู้นั่นเหรอเอ๊ะจะช้าสิเอ๊ะโอ๊บอ่ะตัวไลค์จ๊อกตัวไลค์จ๊อกThank you.
ပြန်လာတယ်ဒီမှာလေးတကယ်ကြီးဟေးငတ်တလားဟုတ်ပါချက်ရှိလားဟောမရှိဘူးမရှိဘူးအပြစ်မန်းလေးဟောပါချက်အပြားကြီးပဲမရဲ့အင်တရီအမနာကြီး။အမနာပါလည်းပိုင်ခဲ့ရဲ့။အမနာဆောင်ရတော့လေ။အမတော်ဝင်နေမောင်လေးတော့ပါတခါရဝယ်လိုက်တာ။ဟုတ်တယ်နဲ့။မင်းကရင်သားစီလေးကိုအော်စီမှာထည့်ခဲ့ရတာ။အေး။ဒီတော့ပြားကန်နေရထည့်ထားတာဖြစ်မလားဟဲ့။ဒီသားကနေပြောရတယ်။နောက်တစ်ခါကလည်းလက်ဆောင်လေးဝယ်ထားမှလည်းမလေး။ပတ်သက်ဒီကိုကုန်နေ။မကောင်းပါဘူးပိုင်ချဲပတ်သက်ကြရလဲလေအဲ့လိုမတော်လို့ရတာတော့တုံးဖို့မကောင်းသူလိုက်ပါလားအေးဟဲ့ကိုချစ်တဲ့သူတွေဖြစ်စီပေးရလဲပဲအဲ့လိုပဲလေနော်ပိုင်ချဲဟုတ်တာပါအမကလေအဲ့လိုမျိုးကိုသဘောကျတဲ့သူကိုချစ်တဲ့သူတွေဆိုလို့ရှိရင်မရနဲ့အရေးကြီးစီနေအဲ့လိုမျိုးသူပါနေနဲ့လုံနေလဲဆိုပြီးတော့လိုက်ဖြစ်စီပေးနေရမျိုးအဲ့သဘောကျတာအန်ကုန်းပေါ့အေးဟာအဲ့ဘာပါဘူးအန်ကုန်းဘိုးတော်ပြောတာပါ။အော်မောင်လေးနင်းနဲ့ငါနဲ့အန်ကုန်းဘိုးတော်စီသွားရမှာလေ။ဘာဒီကြောက်ကြောက်လို့လောက်လာလဲ။အန်ကုန်းဘိုးတော်စီသွားကြမယ်နော်။အော်သူမြေကြီးနင်းနဲ့ပြန်လိုက်တော့နော်။မတို့ကနင်းကပိတ်ကြီးလဲပြီးတော့သွားရတော့။တက်တာတက်တာ။ဟဲ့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 ။ဟင်း။လက်ထောင်ပေါ့နင်းလက်ထောင်။နင်းလက်တုံနေတဲ့နင်းမှာလက်လက်ထဲကိုရောက်စရာမယ်။ဟဲ့ဟန်နီ။ငါရောက်နေပြီနော်။အရင်ကြာနေပြီနင်မဲတွေ့ချင်တယ်ဆိုပြီးအဝေးချင်းပြီးတော့ဟာနေရရလက်ဒီမှာပူလို့မမြတ်လားဟိုကောင်းတယ်ဟာကြာလိုက်တာဒီကောင်မလည်းတော့စိတ်ပြက်ပါတယ်မမောက်လေးစီဖုန်းဆက်လိုက်ပါအောင်မယ်ဟယ်လိုဟယ်လိုမောင်လေးအိမ်မှာပဲလားဟုတ်မမအော်အေးအိမ်ဆောင်အောင်တော့ဘယ်မှလည်းရှောက်မသွားနိုင်အောင်ကြားလားပြင်းနေပြီလားမပြင်းပါဘူးမမရဲ့ဒီမှာမဟန်လေးလည်းပဲအိမ်ရောက်နေရတဲ့စကားထိုင်ပြောနေကြတာဟာတာနဲ့လေညာပိုက်ချက်ကိုတွေ့လိုက်တယ်ညာကျွန်တော်ဘာမှမတော်ပါဘူးမရဲ့ကြည့်ရအမလူမပြီးတင်တယ်မမပါဘူးတကယ်တွေ့ရတာမမတွေ့ရတာရောအိမ်မှာချင်းမှာဘာမတော့နောက်ပြီဟုတ်ပါရဲ့ဆိုခုတော့လေပိုက်ချက်ကိုအိမ်မှာတခါမှမနိုင်ဘူးလားဟင်းဆိုမာချောက်လာတော့လေအဲ့လိုမျိုးအိမ်ကခဏခဏမတားတဲ့အဲ့လိုကကိုယ်တရားနေလို့ဆိုလားဘာဟုတ်တော့ပါ့မလဲ။အော်ကျွန်တော်လည်းပဲအမဟိုတရီးတော့ရပါတယ်။တရီးရတယ်။ဟဲ့ဘယ်လိုရလဲ။မရှင်းရတယ်။ပြောပါဦးဘယ်လိုရှင်းရလဲလို့။ဟိုဒီလိုလေအမဟိုတကားကျွန်တော်ကိုမစ်စီမွေးကြီးအားရပေးပါတယ်။အဲ့တော့အားရမွေးလေးဆွတ်လိုက်တိုင်းอ๋อแต่อ่ะมาไว้ท่าแล้วเลยสุดยอดดีอ่ะไอ้ไผ่เล่าอ่ะก็เปียกไว้ไปฉันตัวไอ้เนี่ยอนันต์มองเตียจอจองชื่ออ่ะดิมาอ้ายไว้ไปเนี่ยมาป่ะอืมมาขึ้นแหละทําไมไม่เลยอนันต์เนี่ยอ้ายให้ชื่อเป็นมาเลยเว้ยอะมาอลูชินซ้อมเนี่ยทุกกว่าတော့ไม่ชื่อได้หรอกหึอ้าเนี่ยฝันแท้กูเต็มแหละอ่ะครับအကျ။ကျ။ဒီကနေ့ကျင်းကျင်းနဲ့အမရဲ့လေးရောင်ရမီစားနဲ့ခဏတို့ပဲ။အမကြီးစားပညာတော်ထားဘူးပါ။တောင်းရ။ဘယ်လိုလုပ်ကမ။ဟိုပြန်သွားပြီလေ။အမမရှိဘူးဆိုလို့ခဏနဲ့ပြန်သွားတာပိုင်ချက်နေလဲကြက်ကြက်တတိထားနေတော့မမမကြိုက်ဘူးတော့စင်းစိုးကနေတကယ်ကြီးရဲ့နေခင်ကမဟုတ်ပါဘူးလေဘာမဟုတ်ပါလဲနေဘဲခြေလန့်လန့်နေတယ်ဆိုတာငါသိရနော်မဟုတ်ပါဘူးဟိုငါဆိုတာလေဟိုမိမောင်တကယ်ကိုယ့်ယောက်ျားအရင်ကသဘောထားတာပါဘာလဲလေအဲဟိုကိုယ့်ရဲ့မောင်အရင်လေးလို့သဘောထားတာလားလို့ပြောတာတကယ်ပါတကယ်ချင်းအော်ဒီမှာညာနေမို့လေမစ်ကရေးမို့လေးဝယ်လာတယ်ဟောဒီတစ်ခါတော့ငါ့အတွက်ပါလာသေးရပေါ့ဒ
တကယ်လေးမို့တိတ္တငါကိုယ်တိုင်ရွေးလာဒီမှာဒီတိုက်ဆန်းဆန်းလေးဆိုလို့ရှိရင်လေသူကဂျင်းမမတဲ့ကြောင်တိုက်တယ်ဟဲ့အနေရရလို့ချွတ်ချင်နဲ့တင်းနေလေဟောလာချွတ်ချင်ပြောရဟုတ်နာပဲဟဲ့ကောင်းလိုက်တာလုံးဝ fresh ပဲဟုတ်တယ်ဒီမှာဒါလေးရတော့မျိုးဒါက YSN ရဲ့ Y ငါကြားလေးအောင်မကြောက်ကြိုက်တာနော်အရင်လူကြိုက်ကြတယ်ကြောက်ဒါလေးရှိကြည့်哦ငါစီမှာတောင်မှာ authentic အစ်စ်ရှိသေးတယ်လေဟုတ်လားအဲချွတ်ချလိုက်ပါအောင်အစ်စ်နဲ့တူတူပြရဟာတော်တော်ကိုတူလာပဲကောင်းလိုက်တာဟဲ့နော်အမပေါ့ငါတကယ်ကြည့်လားဘယ်တခြားရွေးလာလဲပလီကျေးဇူးတင်ပါတယ်ဆက်ပါအော်ဒီမှာတော်တော်များချန်လေးရဲ့ဒါလေးလည်းအရင်ကောင်းပြီအရင်လူကြိုက်ညာရယ်နော်ဒါလေးရှိကြည့်ဒါလေးရှိကြည့်နော်ဒါပါလေဟဲ့ဘာနဲ့မလဲ။မဖြစ်ပါလား။ဟိုတကြလေးရှူကြည့်လိုက်ပါဦး။ဟိုအပင်းလေးနဲ့ဟိုရှူကြည့်ကြည့်ကြည့်။ဘာ။ဂျာ။ဘာဖြစ်ရလဲ။ဘာမှမဟုတ်ပါဘူး။မအားလိုက်ခင်မရ။နာမရနေပြီလား။အဲ့လိုလဲမဟုတ်ပါဘူးအမလေ။ဘာအမလဲ။ဟုတ်ကဲ့မအဲ့လားမမစင်ပုံနဲ့နော်ဒီနေ့ကစားပြီးတော့မောင်ရင်စားရအောင်မတော်တာမကောင်းတာဝင်ပြီအဲ့လိုလဲမဟုတ်သေးဘူးလေဗျာဘာကိစ္စမဟုတ်အောင်မလဲမလိုချင်တာဝယ်တုံးချင်တာတော့လိုသလားတာပြောနော်မပတ်သက်တဲ့ညာကြီးကုန်ပါဗောကျွန်တော်အတွက်အဲ့လိုကမရာကိုပြောတာပြောတာချက်တဲ့ငါစိတ်မတော်ညာလေအမ်းမောတည်တယ်မာစကိုချင်းဆိုမမရောဘာလေးဖြစ်နေပြီလဲမသိဘူးနော်ဟောရကလည်းထားဘာဆိုရပြီလဲမမမောင်လေးကိုခွလပ်ဟမ်ငါမောင်လေးဘာဖြစ်လို့လဲရှောင်းမငါ့ကိုခွလပ်ပါရှောင်းမဟဲ့ခွလပ်မငါမောင်လေးကိုမလာဘူးအာမတာမကလေးကိုကိုပါလေ This is by a baby lady ကတော့ဈေးကြီးရဲ့တိန့်ကျုံတဲ့ blanket ရေဖို့လေးတိုင်ချက်တင်ပြီးပါချက်လို့ထားတယ်ဒီမျိုးလေးလို့ပါရှင်ဟုတ်ပါတယ်ဝိရှင်ညာနေမှာပါလေတရားကြတာရှိရမလို့လူကြီးတို့ရဲ့တားမှမတွေ့ကိုဖြစ်တရားနဲ့ကိုစိတ်ချဝိရှင်ကိုရောက်တယ်နော် This is by a baby lady ကို range နေဆိုနော် online ရနေမှာရေလို့ရတယ်လို့ကိုလိုက်ကိုကြအနံ့ရေကိုဝိရှင်ဝေရေဆိုနော် show လေးစာလေးကတော့你到底看不着你那你不要你哈哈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 哈哎呀这老板家老板嘿还有一呢另一家哎妈太晚了